င်္ဂလာပါရှင် Washington DC News of America အတန်ကနေ2016ခုနှစ်ဇွန်လ16ရက်ခြားသာပင်းနေ့ညနေခင်း TV စီစဉ်လေးကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်တင်းကလေးတွေကပြစ်ခတ်မှုဖြစ်ပွားခဲ့တဲ့ Florida ပြည်နယ် Orlando မြို့ကိုသမ္မတဥပမာဒီကနေ့သွားရောက်ပြီးပြစ်ခတ်ခံခဲ့ရသူမိသားစုတွေကိုတွေ့ဆုံနှစ်သိမ့်မှာဖြစ်ပါတယ်ပြည်သင်းနိုင်ငံပါရီမြို့တော်ကနေအီဂျစ်နိုင်ငံကိုင်ရိုမြို့တော်စီကိုပြန်တိုက်ရင်ရည်ရဲပင်လယ်တဲကိုပြတ်ကျခဲ့တဲ့အီဂျစ်လေကြောင်းလိုင်းအမှတ်104ရဲ့ပျက်စီးတွေကိုရှာဖွေတွေ့ရှိပါတယ်။ပြည်ထောင်နိုင်ငံသားဦးဝင်ကြီးမင်းဖြံမြန်မာနိုင်ငံကိုရောက်ရှိလာပြီးအစိုးရခေါင်းဆောင်တွေနဲ့မြန်မာအစိုးရတွေကိုပံ့ပိုးရေးကိစ္စတွေဆွေးနွေးဖို့ရှိပါတယ်။အခုအရင်ဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ Florida ပြည်နယ် Orlando မြို့ကိုသမ္မတဥပမာဟာဒီကနေ့သွားရောက်မှာဖြစ်ပြီးတော့သူ့ရဲ့လေးနက်တဲ့တာဝန်ဖြစ်တဲ့ Jay Gwen နဲ့နေတဲ့မိသားစုတွေကိုတွေ့ဆုံနှစ်သိမ့်အားပေးသွားမယ်လို့သမ္မတအင်ဂျီရောကပြောပါတယ်။The president understands that he is a symbol of the country. And when he travels to a community, သူဟာနိုင်ငံကိုကိုစားပြုတဲ့သူဆိုတာသမ္မတဥပမာနားလည်ပါတယ်။ခြေခွဲပွဲဖြစ်စိုးကိုဆူဆူအဝါကြုံတွေ့ခဲ့ရတဲ့မိသားစုတွေကိုတွေ့ဆုံပြီးအမေရိကန်ပြည်သူတွေကိုစားဝမ်းနည်းစကားပြောကြမှာဖြစ်ပါတယ်လို့သမ္မတအင်ဂျီရောပြောခွင့်ရ George Annes ကပေါ်ထူနီကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားတာပါ။ Orlando မြို့ကလည်းလူရှိသူတွေရဲ့ night club တစ်ခုမှာတနက်ပြစ်ခတ်မှုကြောင့်လူ49ယောက်သေဆုံးပြီး53ယောက်ဒဏ်ရာရခဲ့တဲ့ဖြစ်ရဖြစ်ပြီးတဲ့နောက်သမ္မတဥပမာသွားရောက်မှာပါ။သိဆုံးသူတွေရဲ့မိသားစုတွေအသက်မပြေသေးပဲနဲ့လွတ်မြောက်သူတွေအပြင်ရက်တက်ဖွဲ့ဝင်တွေအရေးပေါ်ဝန်ထမ်းတွေသူနာပြုတွေဆရာဝန်တွေနဲ့လည်းပြစ်ခတ်ခံရသူတွေကိုဒီကုညီကုသပေးခဲ့တဲ့ဆေးဘက်ဆိုင်ရာဝန်ထမ်းတွေနဲ့ပါသမ္မတဥပမာတွေ့ဆုံပါမယ်။သမ္မတကုလိုသွားရောက်တာဟာတိုက်ခိုက်ခံရတဲ့လိင်တူဆုံမဲ့သူ LGBT အဝင်အဝိုင်းအတွက်အခိုင်အမာထောက်ခံအားပေးမှုဖြစ်လိမ့်မယ်လို့လည်းအင်ပြီးတော့ပြောခွင့်ရ Just Annes ကပြောသွားပါတယ်။ဒီတော့တွင်တနက်ကင်ပစ်ခတ်ခဲ့တဲ့အိုမာမာထင်းနဲ့ပတ်သက်ပြီးတော့ဒီလူမှုကွန်ရက်အကောင့်တိုင်းကတိတိမြအချက်လက်တွေပေးဖို့အမေရိကန်အထက်လွှတ်တော်အမိမြေလုံခြုံရေးဌာနဆိုင်ရာကော်မတီက Facebook ကိုတောင်းဆိုနေပါတယ်ရှင်။ Orlando မြို့က night club တစ်ခုမှာလူပေါင်း49ယောက်သေဆုံးပြီးတော့ခဲ့ရတဲ့ဒီတနက်ပစ်ခတ်မှုအပြီး3ရက်အကြာပေါ်ထွန်းနေကတော့ Connecticut ပြည်နယ် Democratic အထက်လွှတ်တော်အမတ် Richard Blumenthal ကတနက်ကင်အကြမ်းဖက်မှုတွေနဲ့ပတ်သက်လို့ Democrat နဲ့ Republican တွေအကြအရေးယူလှုပ်ဆောင်ပါမယ်ဆိုတဲ့သဘောတူညီမှုမရမချင်းဒီကိစ္စကိုဒီစင်စမပြတ်ဆက်ပြီးတော့ပြောဆိုသွားမယ်ဆိုပြီးတော့အထက်လွှတ်တော်မှာနိုင်အတော်ကြာပြောဆိုခဲ့ပါတယ် And so Mr. President I'm prepared တနက်ကအကျန်းဖတ်မှုတွေ Orlando မှာဖြစ်ခဲ့တဲ့အကျန်းဖတ်မှုမျိုးတွေနဲ့ဒီအမုန်းတရားကိုအခြေခံတဲ့လုပ်ရည်မျိုးတွေကိုဟန်တာဖို့လွှတ်တော်ကနှောက်နှေးနေတဲ့အပေါ်မှာလက်တွေ့ဟန်တာနိုင်တဲ့အခြေအနေကိုရောက်ဖို့ကျွန်တော်တို့ပြောနေတာပါအပြော့ထက်အလုံးနဲ့တက်တည်ပြရပါလိမ့်မယ်လို့အထက်လွှတ်တော်အမတ် Richard Blumenthal ကပြောသွားတာပါ15နှစ်ကြာမိခိုးရှိကြီးပြောပြီးနိုင်ဖို့အတွက်သူ့ရဲ့ဒီတခြားဒီမိုကရက်အမတ်တူဖြစ်တဲ့ Charis Murphy ကလည်းပူပေါင်းပြီးတော့ပြောသွားခဲ့ပါတယ်။နောက်ဆုံးအထက်လွှတ်တော် Republican အမတ်တွေကဒီ American ပြည်တော်စုမှာ FBI ကစောင့်ကြည့်နေသူတွေတနက်ကင်ခွင့်တားမြစ်ဖို့ဒီတနက်ကင်မဲ့သူတွေရဲ့နောက်ကျောင်းရာဇဝင်တွေတိုးချက်စစ်ဆေးရေးဥပဒေတွေပြဋ္ဌာန်းဖို့သဘောတူခဲ့ပြီးတဲ့နောက် Mr. Murphy မိခိုးကိုအဆုံးသတ်ခဲ့တာပါ Mr. Murphy ဆိုရင်တော့ပြီးခဲ့တဲ့ဒီ2012ခုနှစ်ဒီဇင်ဘာလက Connecticut ပြည်နယ် Newton မြို့က Sandy Hook မူလာတန်းကျောင်းမှာကလေးငယ်20သေဆုံးခဲ့ရတဲ့ပြစ်ခတ်မှုဖြစ်ခဲ့ပြီးချိန်ကလေးကတနက်ကင်ဆောင်မှုတွေကိုထိန်းချုပ်ဖို့အတွက်စဉ်ဆက်မပြတ်စီရင်ပြောဆိုလာခဲ့တဲ့သူဖြစ်ပါတယ်ရှင်ပြည်ထောင်နိုင်ငံပါရီမြို့တော်ကနေအီဂျစ်နိုင်ငံကိုင်ရိုမြို့တော်စီကိုပြန်တန်းရင်ပြည်ထဲပင်လယ်တွေကိုပြတ်ကျခဲ့တဲ့အီဂျစ်လေကြောင်းလိုင်းအမှတ်104ခီးသက်တင်လေယာဉ်ကအပျက်စီးတွေကိုရှာဖွေတွေ့ရှိတဲ့အကြောင်းအီဂျစ်အစိုးရကပုံထုနေနောက်ပိုင်းမှာကျင်းပပါတယ်။လေယာဉ်အပျက်စီးအပိုင်းအစတွေရှာဖွေတွေ့ရှိတယ်ဆိုတာကြောင့်လေယာဉ်ပေါ်မှာလိုက်ပါသွားသူတွေရဲ့မိသားစုတွေကြားမှာလည်းလေယာဉ်ပြတ်ရတဲ့အကြောင်းရင်းနဲ့ဒီလေယာဉ်ပေါ်မှာလိုက်ပါသွားသူတွေနဲ့ပတ်သက်လို့ပို့ပြီးတော့သိရှိလာရဖို့လည်းမျှော်လင့်နေကြတာပါ။ရှာဖွေရင်ရေရင်တစင်းကနေလေယာဉ်အပျက်စီးအပိုင်းအစတွေရှိနေတဲ့အဓိကနေရာတချို့ကိုတွေ့ရှိထားပြီးတော့တပ်ပုံရယူထားတဲ့အကြောင်းလဲလေယာဉ်ပြတ်ကျမှုကိုစုံစမ်းစစ်ဆေးနေတဲ့ကော်မတီကကြေညာထားပါတယ်ရေရောက်အနက်မီတာ6000တိရှာဖွေနိုင်စွမ်းရှိတဲ့ Britain လို့ MB Joe Lethbridge ရှာဖွေရေးရင်ကိုအသုံးပြီးတော့ရှာဖွေခဲ့တာလို့တာဝန်ရှိသူတွေကပြောပါတယ်လေယာဉ်ပြတ်တွေကိုမြေမြတ်ဆက်ယူနိုင်ဖို့အတွက်ဆောင်ရွက်နေတယ်လို့လည်းအီဂျစ်တာဝန်ရှိသူတွေကပြောပါတယ်လေယာဉ်ပြတ်ကြရတဲ့အကြောင်းရင်းကိုဖော်ထုတ်နိုင်ဖို့မျှော်လင့်ချက်နဲ့အထူးသဖြင့်တော့ဒီလေယာဉ်ပြတ်တမ်းမှုမှတ်တမ်းတင်ဆက်တွေကိုဆက်ယူနိုင်ဖို့ဖြစ်တယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်ရှင်ဆီးရီးယားနိုင်ငံအလက်ပိုမြို့မှာ48နှစ်ကြာအဖြစ်ခက်ရက်ဆဲမယ်လို့ဒီရုရှားကပေါ်ထူးနေနောက်ပိုင်းမှာကျင်းစာလိုက်ပါတယ်ဖေဖော်ဝါရီလကသဘောတူထားတဲ့တနိုင်ငံလုံးအဖြစ်ခက်ရက်ဆဲရေးသဘောတူညီချက်ကိုလေးစားလိုက်နာဖို့ရုရှားနိုင်ငံနဲ့ဆီးရီးယားသမ္မတဘက်ရှားအာဆက်တူကိုကုလသမဂ္ဂကတောင်းဆိုအပြီးနိုင်ပိုင်းအတွင်းမှာပဲရုရှားကကျင်းကြတာပါ
ရုရှားနိုင်ငံရဲ့ကမကဋ္ဌပြုမှုနဲ့လက်နက်ကင်တိုက်ခိုက်မှုရော့ကျစေပြီးအခြေအနေတည်ငြိမ်စေဖို့ရည်မှန်းချက်နဲ့အလက်ပိုမြို့မှာပုံထုနေ့တကောက်ကျော်တမနစ်ကစပြီးတော့ဒီ48နာရီကြာအပြစ်ကရေးဆဲလိုက်ပြီးလို့ရုရှားကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တစ်ခုထဲမှာဖော်ပြထားပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဂျွန်ကယ်ရီကတော့ရုရှားနဲ့ဆီးရီးယားဆိုရဟာအပြစ်ကရေးဆဲရေးကိုခွဲခြားပြီးတော့လုပ်နေကြတယ်လို့ဆွဆွဲပြောဆိုပါတယ်။အလက်ပိုမြို့ကိုပြန်ရဖို့သမရအာဆတ်ရဲ့တပ်ဖွဲ့တွေကဇက်တိုက်ဆက်ပြီးတော့တိုက်နေချိန်မှာရုရှားအပြစ်ရတာလို့ဝန်ကြီးကယ်ရီကဆိုပါတယ်။အလက်ပိုမြို့ဟာဆီးရီးယားရဲ့အကြီးဆုံးမြို့ဖြစ်ပြီးကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့ UNESCO ကကမ္ဘာအမွေအနှစ်နေရာတစ်ခုဖြစ်တဲ့သတ်မှတ်ထားတဲ့မြို့ပါရှင်။ယူကရိန်းနိုင်ငံရဲ့စီးပွားရေးနိုင်ငံရေးနဲ့စွန့်ရင်ဆိုင်ရာဖြစ်ပြီးပြောင်းလဲရေးလုပ်ငန်းတွေအတွက်အမေရိကန်ပြည်ထောင်စုကဒေါ်လာသန်း220ကုဋေထောက်ပံ့မှုအိမ်ယူတော်ကစစ်ဆင်ထားတဲ့အကြောင်းယူကရိန်းဝန်ကြီးချုပ်ဘိုလိုဒီမီယာဘိုရင်စ်မန်နဲ့ဒီပုံထုနေတုန်းကတွေ့ဆုံတဲ့အချိန်မှာအမေရိကန်ဒုသမ္မတဂျိုးဘိုင်ဒန်ကပြောပါရယ်။ယူကရိန်းဝန်ကြီးချုပ်ရဲ့ဖြစ်ပြင်ပြောင်းလဲရေးအထောက်ကျိုးပန်းမှုတွေကိုအခိုင်အမာထောက်ခံတဲ့ဆိုရာကိုမစ္စတာဘိုင်ဒန်ကပြောဆိုခဲ့သလိုယူကရိန်းအစိုးရဝန်ကြီးအဖွဲ့ရဲ့ဒီပထမနှစ်လတာကာလအတွင်းစတင်ပြီးတော့လှုပ်ဆောင်လာခဲ့တဲ့အရေးကြီးတဲ့ဖြစ်ပြင်ပြောင်းလဲရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လည်းချီကျူးစကားဆိုတဲ့အကြောင်းအင်ဂျီရောကအကြေညာချက်ထုတ်ပြန်ထားပါတယ်။ယူကရိန်းနိုင်ငံအရှေ့ပိုင်းမှာရုရှားကကူညီထောက်ပံ့ထားတဲ့ခွဲထွက်ရေးသမားတွေခေါင်းထောင်လာနေတဲ့အပေါ်စိုးရိမ်တဲ့အကြောင်းလည်းပြောခဲ့သလိုအဲ့ဒီဒေသကရုရှားလိုလာတဲ့သဘောအဖွဲ့တွေနဲ့ယူကရိန်းအစိုးရတို့ကြားအဖြစ်ခဲ့ရဆဲရေးမင်းစ်ကမြို့သဘောတူစာချုပ်အပြည့်အဝအကောင့်ထဲပေါ်ရေးကိုဆက်ပြီးတော့ကြိုးပမ်းသွားဖို့လဲဒုသမ္မတဘိုင်ဒန်ကတိုက်တွန်းခဲ့ပါတယ်။ရုရှားဘက်ကဒီသဘောတူညီချက်ကိုအပြည့်အဝလိုက်နာအကောင့်ထဲပေါ်မှုမရှိသေးသရွေ့ရုရှားအပေါ်မှာတန်ခတ်အရေးယူမှုတွေကိုအမေရိကန်ကပြန်ရုပ်သိမ်းမှာမဟုတ်ဘူးဆိုတာကိုလဲဒုသမ္မတဘိုင်ဒန်ကယူကရိန်းဝန်ကြီးချုပ်ကိုအမှတ်ခံပြောသွားခဲ့ပါတယ်ရှင်။ပြည်ထောင်နိုင်ငံခြားရေးဝန်ကြီးလက်ဖြစ်နိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးလက်ဖြစ်တဲ့ယွန်မတ်အေယွတ်ဟာဒီမြန်မာနိုင်ငံကိုမနှက်ဖြန်မှရောက်ရှိမှဖြစ်ပြီးတော့မြန်မာအစိုးရတိတ်ကိုပံ့ပိုးရေးနဲ့မြန်မာနိုင်ငံကိုကူညီရေးကိစ္စတွေကိုဆွေးနွေးမဲ့အကြောင်းပြည်ထောင်တန်ရုံတာဝန်ရှိသူတွေကိုကိုးကားပြီးတော့ဒီပလိုမတ်သတင်းမှာဖော်ပြထားပါတယ်။ပြည်ထောင်နိုင်ငံခြားရေးဝန်ကြီးအေယွတ်ဟာမြန်မာအစိုးရသမ္မတဦးထင်ကျော်နိုင်ငံတော်အကြံပေးပုဂ္ဂိုလ်လက်ဖြစ်နိုင်ငံခြားရေးဝန်ကြီးလက်ဖြစ်တဲ့ဒေါအောင်ဆန်းစုကြည်တို့အပြင်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ကိုလည်းတရားစီတွေ့ဆုံဖို့အစီအစဉ်ရှိပါတယ်။တုံရကြအစီအစဉ်အတွင်းမှာအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့လည်းတွေ့ဆုံဖို့ဆင်ဆင်ထားတဲ့အကြောင်းပြည်သက်တန်ရုံတာဝန်ရှိသူတွေကပြောပါရယ်ပြည်သက်နိုင်ငံသားရေးဝန်ကြီးအနေနဲ့ NLD အစိုးရတဲ့တာဝန်ယူခဲ့ပြီးနောက်ပိုင်းပထမဆုံးအချိန်မြန်မာနိုင်ငံကိုလာရောက်တဲ့ခရီးစဉ်မှာ2012ခုနှစ်ကဒီသမရဦးသိန်းစိန်လက်ထက်ကလည်းအဲ့ဒီအချိန်ပြည်သက်နိုင်ငံသားရေးဝန်ကြီးအဖြစ်တာဝန်ယူခဲ့တဲ့ Ellen Rubin မြန်မာနိုင်ငံကိုလာရောက်ခဲ့ပြီးတော့မြန်မာနိုင်ငံအပေါ်မှာအကူအညီတွေကြိုးပမ်းရေးနဲ့အရေးယူပိတ်ဆို့မှုတွေရုပ်သိမ်းပေးမဲ့အကြောင်းကိုပြောဆိုခဲ့မှုပါရယ်ရှင်တရုတ်နိုင်ငံဘက်ကပြင်းပြင်းထန်ထန်ကန့်ကွက်နေတဲ့ကြားကပဲအမေရိကန်သမ္မတဘရက်အိုဘားမားဟာတိဘက်ဘာသာရေးခေါင်းဆောင်ဖုန်းတော်ကြီးဒလိုင်းလာမားနဲ့ဖုန်းထုနေ့ကအိမ်ပြီးတော့မှတွေ့ဆုံခဲ့တာနဲ့ပတ်သက်လို့တရုတ်နိုင်ငံသားရေးဌာနကထပ်မံသတိပေးလိုက်ပါတယ်။中方敦促美方信守承认西藏是中国一部分。不支持西藏独立的这么个承诺。第一个，第二个也失败的苦皮，对面表态了，表态的这个股 ，American 个第八，第八第大，六秒以内快退役六项目的股，没超看马的路，只能入带动芝麻的。第八结果都差皮，第二个最没地面人偏向六折六页秒的，后面妈妈好苦，虽然股特别要表扬把里面路，第二个在他那表扬下，卢康个，帮忙的啥心里不嘛表达给他吧。မနေ့ကဒီဖုန်းတော်ကြီးဒလိုင်းလာမားနဲ့သမ္မတဥပါမားတို့စတုဒါချင်းအဖြစ်နဲ့အင်ဗျူရောမပ်ခမ်းမဆောင်မှာတွေ့ဆုံခဲ့ကြတာမှာတော့သတင်းမီဒီယာတွေကိုသတင်းယူခွင့်မပေးခဲ့ပါဘူး။သူတို့နှစ်ဦးတွေ့ဆုံနှုတ်ဆက်နေတဲ့ပုံကိုတော့ဒီအင်ဗျူရောကနောက်ပိုင်းမှာထုတ်ပြန်ပေးခဲ့ပါတယ်။သမ္မတဥပါမားအနေနဲ့ဖုန်းတော်ကြီးဒလိုင်းလာမားရဲ့အလဲလက်လမ်းစဉ်ကိုထောက်ခံတဲ့အကြောင်းလဲအင်ဗျူရောကကြေညာချက်မှာထုတ်ပြန်ခဲ့ပါတယ်ရှင်။တရုတ်နိုင်ငံကသူပိုင်တယ်လို့ယူဆထားတဲ့ဒီရေပိုင်တဲ့အနီးပစိဖိတ်သမုဒ္ဒရာအနောက်ပိုင်းမှာဂျပန်နဲ့အိန္ဒိယစစ်သင်္ဘောတွေနဲ့အတူပူးတွဲစီးရီးလေ့ကျင့်နေတဲ့အမေရိကန်လေယာဉ်တင်သင်္ဘောဂျွန်စီစတန်နစ်ကိုတရုတ်ကင်းထောက်သင်္ဘောတစ်စင်းကနောက်ရောက်ခံလိုက်နေတယ်လို့ဒီဂျွန်စီစတန်နစ်လေယာဉ်တင်သင်္ဘောရဲ့တပ်မှုကပြောပါတယ်တောက်တူပင်လယ်ပြင်ကဂျွန်စီရီမှာတရုတ်ကအဆောက်အဦတွေတိုးချဲ့တိဆောက်ပြီးသူ့ရေပိုင်တဲ့အဖြစ်နဲ့အငင်းပွားနေတာနဲ့အမျှအနောက်ပိုင်းပစိဖိတ်သမုဒ္ဒရာထဲမှာစစ်သင်္ဘောတွေနဲ့ရေငုပ်သင်္ဘောတွေချထားပြီးတော့သူ့ရဲ့ဩဇာအရှိန်အဝါတိုးချဲ့ဖို့ကြိုးစားနေတဲ့အပေါ်မှာအမေရိကန်နဲ့ဂျပန်တို့ကဆွေးနွေးတာကြောင့်အခုလိုအမေရိကန်လေယာဉ်တင်သင်္ဘောပူးပေါင်းပါဝင်လာခဲ့တာပါ။တောက်တရုတ်ပင်လယ်ပြင်အနီးအမေရိကန်စစ်သင်္ဘောတွေကင်းလည်နေတာကိုရန်လိုတဲ့လုပ်ရဲလို့တရုတ်ကယူဆပြီးတော့ဒေါသထွက်နေပေမဲ့ဒီအမေရိကန်ကတော့ဒါကလွတ်လပ်စွာရေချောင်းသွာလာခွင့်ကိုကူညီကာကွယ်ဖို့ဖြစ်တယ်လို့ဆိုပြီးတော့ပြောဆိုထားပါတယ်။တရုတ်ဘက်ကအမေရိကန်သင်္ဘောကိုအခုလိုနောက်ရောက်ခံလိုက်ခဲ့ပေမဲ့တခြားအနောက်ရှက်ပေးတာမျိုးတော့မရှိခဲ့ဘူးလို့ဂျွန်စီစတန်နစ်လေယာဉ်တင်သင်္ဘောရဲ့အထက်မှဟက်ဖ်မန်ကပြောပါရရှင်။တ
တရုတ်နိုင်ငံရှန်ဟိုင်းမြို့မှာဒေါ်လာ5သန်းခွဲအကုန်ကျခံတိစောက်ထားတဲ့နိုင်ငံရဲ့အကြီးဆုံးဒစ္စနီကစားခွင့်ကြီးကိုဒီကနေ့စတင်ဖွင့်လှစ်လိုက်ပါပြီ။ဒီကနေ့ဖွင့်ပွဲအခမ်းအနားမှာတရုတ်ကွန်မြူနီကောင်ဆောင်တချို့မိန့်ခွန်းပြောကြားခဲ့တယ်လို့တရုတ်ကလင်းငယ်တွေကတခြင်းတွေကိုတံပြိုင်တီးဆိုဖျော်ပြကြပြီးတော့ Sleeping Beauty နဲ့တခြားဒစ္စနီစက်ကောင်တွေပုံစံဝတ်စားစီရင်ထားတဲ့သူတွေကဖွင့်ပွဲလာသူတွေကိုနှုတ်ဆက်ကြပါတယ်။ဒီကစားခွင့်ကြီးကိုလာရသလောက်ဈေးမကြီးပဲတရုတ်နိုင်ငံသားတွေသဘောကျတဲ့ဒစ္စနီစက်ကောင်တွေနဲ့ရှိတဲ့တခြားကစားခွင့်ကွင်းငယ်တွေအများအပြားဒီနိုင်ငံထဲမှာရှိနေတာကြောင့်အခုအစ်စ်ဖွင့်လိုက်တဲ့ကစားခွင့်ကြီးအနေနဲ့ဈေးကွက်မှာပြိုင်ဆိုင်မှုတွေရှိလာမှာပါ။ဒါပေမဲ့သုံးသက်သူတွေကတော့တခြားဒီတရုတ်ရဲ့လူဦးရေနဲ့ကြည့်ရင်ဒီလိုအပန်းထင်နေရာတွေကိုလာရောက်နိုင်တဲ့သူတွေအများအပြားရှိနေသေးတာကြောင့်မလို့ဒီအတွက်စိတ်ပူစရာမရှိပါဘူးလို့ပြောကြပါတယ်။အခုဒစ္စနီကစားခွင့်တစ်ကြီးကိုနှစ်စဉ်လူ15သန်းကနေတန်း30အထိလာရောက်လိမ့်မယ်လို့လည်းမျှော်လင့်နေကြပါတယ်ရှင်။ဟုတ်ဆက်ပြီးတော့သတင်းစာမတွေကိုတင်ပြပေးသွားပါမယ်။အမေရိကန်ပြည်ထောင်စုမှာလူ49ယောက်သေဆုံးပြီးအတော်များများဒဏ်ရာရသွားတဲ့အော်လန်ဒိုအကြမ်းဖက်တိုက်ခိုက်မှုကြီးမှာဒဏ်ရာရသေဆုံးသွားတဲ့မိသားစုဝင်တွေနဲ့အသက်မသေးပဲကျန်ရစ်သူတွေကိုအကူအညီပေးဖို့အတွက်အမေရိကန်အစိုးရအပါအဝင်ပုဂ္ဂလိကအဖွဲ့တွေနဲ့ဒီလူတဦးချင်းစီကလည်းလက်တွဲဆောင်ရွက်နေကြပါတယ်။အခုလိုလူတွေအစုလိုက်ပြုံလိုက်သိဆုံးခဲ့ရတဲ့အစံဖက်တိုက်ခိုက်မှုကြီးအတွင်ထိခိုက်နစ်နာသွားသူတွေကိုအကူအညီပေးဖို့အတွက်အမေရိကန်နိုင်ငံတဝန်းသားမကကဘာတဝန်းကပါအကူအညီတွေပေးလာနေကြတာပါ view သတင်းတော်စလက်တီစာဟုတ်ရဲ့သတင်းစာမောက်ကိုအခြေခံပြီးကိုရနိုင်ကတင်ပြထားပါတယ်ရှင်အမေရိကန်မြို့တော်စုအော်လန်ဒိုမြို့ကဝမ်းနဲ့ပူဆွေးပွဲအဖြစ်ဆိုးကြီးကြောင်းထိခိုက်သွားသူတွေအားလုံးကိုအကူအညီပေးဖို့အတွက်အမေရိကန်ဆိုရပြည်တော်စုစုံစမ်းစစ်ဆေးဘူရို FBI နဲ့မြို့တော်ဝန်ရှိသူတွေကအော်လန်ဒိုမြို့ရဲ့အားစားခွင့်ကြီးအတွင်မှာအကူအညီပေးစခန်းတွေဖွင့်လှစ်ထားပါတယ်ဒီတိုက်ခိုက်မှုကြီးအတွဲမှာအသက်မသေးပဲကျန်ရစ်ခဲ့သူတွေမိသားစုဝင်တွေနဲ့ဒီအဖြစ်ပျက်ကိုပထမဆုံးရင်ဆိုင်တုံ့ပြန်ခဲ့သူတွေကိုအကူအညီပေးဖို့အတွက်ကျွမ်းကျင်ပညာရှင်600ကျော်ကလည်းအလို့အားပေးခဲ့ကြပါတယ်ဒီတိုက်ခိုက်မှုကြီးအတွဲမှာတည်ဆုံနေရသောသူတွေရဲ့ဝမ်းနဲ့ပူဆွေးနေတဲ့မိသားစုဝင်တွေကိုတော့ Florida ပြည်နယ်အုပ်ချုပ်ရေးမှူး Rick Scott ကဗိုလ်ထုနေမှာတွားရောက်တွေ့ဆုံခဲ့ပါတယ် This was clearly an attack ဒါလင်းနူချစ်သူလူမှုတိုင်ဝမ်ကိုတိုက်ခတ်မှုဆိုတာရှင်းပါတယ်ပြီးတော့လည်းဒါအမေရိကန်မှာရှိတဲ့ Spain နယ်ပေါ်လူမှုတိုင်ဝမ်ကိုတိုက်ခတ်တာပါဒါအော်လန်ဒိုမြို့ကိုတိုက်ခိုက်တာပြီးတော့ကျွန်တော်နိုင်ငံပေါ်အကြမ်းဖက်ဝါဒဆွဲနဲ့တိုက်ခိုက်တာမျိုးပါ။ဟောမာဒစ္စနီဝေါ့စခဲ့တဲ့မြို့လိုလူတီများတဲ့အော်လန်ဒိုမြို့ရဲ့မြို့တော်ဝန်ယုံကလည်းကုန်ကျစရိတ်တွေကိုကုန်ကျခံနိုင်ဖို့အတွက်ရမုံငွေတရက်တီထောင်ထားတယ်လို့မြို့တော်ဝန်ဘာဒီဒါယာကပြောပါတယ်။ I'm pleased to announce that we've had ကျွန်တော်တို့ One Orlando ရမုံငွေတရက်ကိုတီထောင်လိုက်တာနှစ်ရက်ရှိသွားပါပြီ။အခုချိန်ထိအမေရိကန်ဒေါ်လာ 3.6 ဘီလီယံရရှိထားပြီးနောက်ထပ်လည်းထပ်တိုးလာနေတယ်လို့ကျွန်တော်အနေနဲ့ကြေညာချင်ပါတယ်။ဒစ္စနီဝါကဒေါ်လာတသန်းလှူပါတယ်။ Orlando Magic နဲ့ Davos မိသားစု Foundation တွေကလည်းဒီကနေ့အစောပိုင်းမှာဒေါ်လာ5သိန်းလှူပါတယ်။ JP Morgan ငွေကြေးနဲ့ဗန်နိုင်းလုပ်ငန်းကလည်း5သိန်းလှူပါတယ်။ဒီတိုက်ခိုက်မှုကိုအသေးစိတ်သိရှိနိုင်ဖို့အတွက်တနတ်သမားနဲ့ထိတ်တိုက်ရင်ဆိုင်ခဲ့ရတဲ့ရဲတပ်ဖွဲ့ဝင်တွေကိုဒီမှုနဲ့ပတ်သက်ပြီးမေးမြန်းတာတွေကိုစဉ်စဉ်ချင်းချင်းလှုပ်ကြဖို့ Orlando မြို့ရဲတပ်ဖွဲ့အကြီးအကဲ John Miner ကလည်းသတင်းနောက်တွေကိုပြောကြားလိုက်ပါတယ်။သူတို့မိသားစုနဲ့သူတို့ဘာသာသူတို့နေပါစေသူတို့ကိုနောက်ရှက်မပေးပဲသူတို့ရဲ့စိတ်ဓာတ်ရတွေကိုကုစားခွင့်ပေးကြပါကျွန်တော်ပြောသလိုပါပဲသူတို့ကစုံစမ်းစစ်ဆေးမှုတွေနဲ့ပတ်သက်လို့လည်းဘာမှပြောခွင့်ရှိရမှာမဟုတ်ပါဘူးဒီတိုက်ခိုက်မှုကိုတုံ့ပြန်တဲ့အနေနဲ့ဘာသာရေးဖွဲ့ဝင်တွေလူမျိုးစုလူမှုအတိုင်းဝိုင်းတွေအပေါ်ချင်းကြောက်တာတွေတိုက်ခိုက်တာတွေရှိတယ်လို့စွပ်စွဲပြောဆိုနေတဲ့သတင်းနဲ့ပတ်သက်ပြီးတော့ FBI အဖွဲ့ရဲ့အထူးအရာရှိ Ron Hopper ကတော့အခုလိုပြောပါတယ် Let me be beyond clear on that point Civil rights violations are a priority for the FBI ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ရှင်းရှင်းပဲပြောပါရစေ။နိုင်ငံသားအခွင့်အရေးချိုးဖောက်တာက FBI ရဲ့အတွက်ဦးစားပေးကိစ္စပါ။အဲဒီနောက်လူမျိုးရေးဘာသာရေးလိင်ကွဲပြားမှုတွေအပါအဝင်ဘလို့လူတန်းစားတွေအပေါ်မှာပဲဖြစ်ဖြစ်တိုက်ခိုက်နေတယ်ဆိုတဲ့သတင်းတွေကိုကျွန်တော်တို့စုံစမ်းစစ်ဆေးသွားမှာပါ။ဒီ Orlando အဖြစ်ဆိုးကြီးနဲ့ပတ်သက်ပြီးတော့နောက်ထပ်လောက်ရမယ့်အဓိကကိစ္စကြီးတစ်ခုကတော့တိုက်ခိုက်မှုကြီးတွဲမှာတည်ဆုံသွားတဲ့သူတွေအတွက်နာရေးအခမ်းအနားပဲဖြစ်ပါတယ်ခင်ဗျာ။Florida ပြည်နယ် Orlando မြို့က night club တစ်ခုမှာတနက်ပစ်ခတ်မှုဖြစ်ခဲ့တာဟာအခုဆိုရင်တော့9ရက်ရှိသွားပါပြီ။ဒီပစ်ခတ်မှုဖြစ်ခဲ့တဲ့တနင်္ဂနွေနေ့မနက်အစောပိုင်းနဲ့နောက်ရက်တွေမှာဒဏ်ရာရသူတွေကိုကူညီဆောက်ရှောက်ဖို့ကျန်းမာရေးဝန်ထမ်းတွေဝိုင်းဝန်းကြိုးပမ်းနေကြတဲ့အကြောင်း view သတင်းစာ Arash Arabasa တွေက Orlando မြို့ကနေသတင်းပေးပို့ထားတာကိုတော့မန္တလေးချမ်းကတင်ပြပါမယ်ရှင်။ဘာမပိတ်ခင်တောက်ဆရာတွေနောက်ဆုံးအဖြစ်မှာခြင်းမှာကြဖို့သတိပေးပြီးုံချိန်တနင်္ဂနွေနေ့မနက်အစောပိုင်းမှာပဲပစ်ခတ်မှုစတင်ခဲ့တာပါ။အော်လန်ဒိုမြို့ကလိင်လူချစ်သူတွေအများဆုံးသွားရနိုင်ကလပ်မှာပြစ်ခတ်မှုကနေတစားကန်တွေဖမ်းဆီးတဲ့အခြေအနေကိုရောက်ခဲ့ပြီးနောက်ဆုံးမှာတော့ဆုလိုက်ပြုံလိုက်တပ်ဖြတ်မှုစီပြောင်းသွားခဲ့ပါတယ်။လ
49 ယောက်သေဆုံးပြီးတော့50ကျော်ဒဏ်ရာရရှိခဲ့တာပါ။ဒဏ်ရာရသူတွေကတော့အော်လန်ဒိုစစ်ရုံကိုရောက်လာခဲ့ကြပါတယ်။သတင်းနောက်ပေါင်းများစွာရဲ့မေးခွန်းတွေကိုဖြေကြားခဲ့ရတဲ့အင်္ဂါနေ့ကသတင်းစာရှင်းလင်းပွဲမှာတော့စစ်ရုံမှုတန်းတွေကတိုက်ခိုက်မှုဖြစ်တဲ့မြင်ကွင်းကိုပြန်ပြောင်းပြောဆိုခဲ့ကြပါတယ်။အော်လန်ဒိုမြို့ကကျမကြီးဝန်ထမ်းဒေါက်တာတင်ဘော့လက်ကတော့အခင်းပြစ်ပြီးအခြေအနေကိုအခုလိုပြန်ပြောင်းပြောပြခဲ့ပါတယ်။ဒီဝါထနာကိုရောက်သွားတော့ပုံမှန်ညာမျိုးမဟုတ်ဘူးဆိုတာတကယ်ကိုသိကြပါတယ်။အခန်းတိုင်းလူလူမှာသဏ္ဍာန်ရာရထားတဲ့လူငါတွေပြင်းထန်နေကြပါ။နောက်ထပ်ဆရာဝန်တဦးဖြစ်တဲ့ဒေါက်တာသောမတ်စမစ်ကလည်းအရေးပေါ်အခြေအနေကိုအမြန်ဆုံးတုံ့ပြန်နိုင်ခဲ့တယ်လို့ပြောပါတယ်။ I think it's hard to say anyone felt prepared. အားလုံးစိတ်ထဲမှာအဆင်သင့်ဖြစ်နေတယ်လို့ခံစားမိသလားဆိုတော့ပြောရခက်မယ်ထင်ပါတယ်။ဒါပေမဲ့လည်းဝေယုံသုံးကားဖြစ်နေချိန်မှာတင်နန်းကအတွေ့အကြုံအတိုင်းလုံနိုင်ခဲ့တယ်လို့ထင်ပါတယ်။ Orlando ကကျန်းမာရေးဝန်ထမ်းဒေါက်တာ Chadwick Smith ကလည်း Luna တွေကိုကုသပေးဖို့ကိုသာအာရုံစိုက်ခဲ့ရတယ်လို့ဆိုပါတယ်။ You just do it. I mean you don't have a choice. I mean you ရှိရာရှိရာလုပ်ရတာပါပဲ။ရွေးစရာလမ်းလည်းမရှိဘူးလေ။ Luna တွေကိုကုမလားအသေးခံခိုင်းမလားဆိုတဲ့လမ်းနဲ့လမ်းပဲရှိပါတယ်။ထိုင်လန့်စရာဖြစ်ပျက်တွေအတွက်စေယုံမှုရန်တွေကိုလေ့ကျင့်ပေးထားပေမဲ့အရက်သားတွေကတော့ရင်ဆိုင်မှုမလွယ်ပါဘူး။တနက်တန်းရရခဲ့ပေမဲ့အသက်မသေးလွတ်မြောက်လာခဲ့သူ patient Carter ကတော့သူ့အတွေ့အကြုံကိုအခုလိုပြန်ပြောင်းပြောပြခဲ့ပါတယ်။ I could see piles of bodies laying over the toilet seat and slumped over in the bottom. ဒီနောက်ခွက်ပေါ်မှာရောကျန်းပေါ်မှာပါအလောင်းတွေအပုံလိုက်နဲ့သွေးဆွနေတဲ့လက်ရချီရာတွေသွေးခွက်တွေကိုလည်းတွေ့ရပါတယ်။အဲ့ဒီအချိန်အဲ့ဒီနေရာကနေအသက်ရှင်ရထွက်လာနိုင်လိမ့်မယ်လို့တကယ်ကိုမထင်ပါဘူးဖျားကိုပဲအာယုံပြုတ်နေရပါတယ်ဒီနေ့စီပြီဆိုရင်လည်းခေါ်ပါတော့နောက်ထပ်တနက်နဲ့ပြစ်တာမခံနိုင်တော့ပါဘူးလို့တော့မှဆူတောင်းမိခဲ့ပါတယ်ဒါပေမဲ့လည်း patient Carter လွတ်မြောက်ခဲ့ပါတယ်သူနဲ့တခြားဒါဇင်နဲ့ချီတဲ့သူတွေဟာလူလူရဲ့ပံ့ပိုးကူညီမှုတွေကိုရရှိခဲ့ကြသလို Orlando မြို့ကသွေးစွန်းသောတနင်းငွေတွေကိုကြုံခဲ့ရပြီးတဲ့နောက်အသက်ရှင်ကျန်းရည်သူတွေနဲ့တေဆုံသွားသူတွေသူတို့တွေရဲ့မိသားစုတွေကိုကူညီဖို့ထောင်ပေါင်းများစွာသောလူရှင်တွေကနေဒေါ်လာ5သန်းကျော်မှတည်ထူထမ်းခဲ့ကြပါတယ်။ American သမ္မတ Barack Obama လည်းဒီကနေ့မှာ Orlando မြို့ကိုတွားရောက်မှာဖြစ်ပါတယ်။လိင်လူချစ်သူတွေအများဆုံးတွားရနိုင်ကလပ်မှာပြစ်ခတ်သူဟာအသက်29နှစ်အရွယ် Omar Martin ဖြစ်ပြီးတော့သူဟာအစွန်းရောက်အယူဝါဒဝင်ပြီးတော့စိတ်မတည်မငြိမ်ဖြစ်နေသူလို့သမ္မတ Obama ကပြောဆိုခဲ့ပါတယ်။ Omar Martin ဟာအကြမ်းဖက်အုပ်စုတွေကိုထောက်ခံကြောင်းပြသခဲ့တဲ့အတွက်ပြည်ထောင်စုစုံစမ်းစစ်ဆေးရေး Bureau FBI ကနေသူ့ကို2013ခုနှစ်မှာတစ်ကြိမ်2014ခုနှစ်မှာတစ်ကြိမ်စစ်ဆေးခံခဲ့ရပူပါတယ်။အသက်30အရွယ်အိုမာမတင်ရဲ့ဒုတိယအိမ်တော်ပဲဖြစ်တဲ့ Noah Zahi Salman ကတော့သူ့ယောက်ျားရဲ့အစီအစဉ်တွေကိုသိထားပြီး night club ကိုတွားရမှာလဲလိုက်ပါခဲ့တယ်လို့တနက်ကြီးစံတွေဝယ်ယူရမှာလဲလိုက်ပါခဲ့တယ်လို့ FBI ကပြောပါတယ်။ပြစ်ခတ်မှုနဲ့ပတ်သက်လို့သူ့ကိုအရေးယူတာမျိုးမရှိပေမဲ့အနာပိုင်းတွေကိုကြိုတင်အကြောင်းကြားဖို့ပြက်ကွက်ခဲ့မှုနဲ့တော့ရင်ဆိုင်ရနိုင်ပါလေရှင်။နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါတုံးသက်ချက်နဲ့ဘူတုဒ္ဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါလေ။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါ။မနေ့၈နာရီနဲ့ညပိုင်း၁၀နာရီမှာလည်းဒီချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုတမိုင်းမှာအဆိုးဝါးဆုံးဖြစ်ခဲ့တဲ့ဒီအော်လန်ဒိုမြို့တနက်ပစ်ခတ်မှုဖြစ်ခဲ့ပြီးမှာတော့စိတ်ပိုင်းဆိုင်ရာချုပ်ရင်းတဲ့သူတွေနဲ့ရာဇဝတ်မှုကျူးလွန်တဲ့သူတွေရဲ့လက်ထဲတနက်တွေရှိမနေသင့်ဘူးဆိုတဲ့ဆွေးနွေးချက်တွေအမေရိကန်ပြည်ထောင်စုမှာအထူးအကြောင်းအရာတစ်ခုဖြစ်လာပါတယ်။စိတ်ပိုင်းဆိုင်ရာချုပ်ရင်းသူတွေတနက်မကင်သင့်ဘူးဆိုတဲ့အမြင်သဘောထားချစ်ကြပေမဲ့လေဒီတနက်ပြစ်ခတ်မှုတွေနဲ့စိတ်ချမ်းသာရေးကအမြဲတမ်းပတ်သက်နေတာမဟုတ်ဘူးဆိုပြီးတော့ပြောဆိုရတဲ့သူတွေလည်းရှိပါတယ်။ View within talk Caribbean စင်တရင်ပြပို့ထားတာကိုတော့ရှားပေါင်ကတင်ပြပါမယ်ရှင်။ American ပြည်ထောင်စုမှာတနက်ပြစ်ခတ်မှုဖြစ်ပြီးတိုင်းလူတွေကလှုပ်လှိမ့်လှုပ်ထားရှိတဲ့ပန်းတွေမိုးပြန်ဘူပေါင်းတွေတေဆုံးခဲ့ရတဲ့သူတွေအတွက်အမတ်တရားအောက်မေ့ပွဲလာချသလိုတချို့လည်းငိုကြွေးကြပါတယ်။DJ ကွဲစရာအဖြစ်ပြက်တွေကြောင့်နိုင်ငံတော်လူတွေပိုးပြီးစူးစီးသွားခဲ့တယ်လို့စိတ်ချွတ်ယွင်းနေတဲ့သူတွေကိုတနက်ကင်ခွင့်မပေးရဥပဒေတွေတင်းကျပ်ပေးဖို့တောင်းဆိုကြပါတယ်။ CNN ရုပ်သံရဲ့အထူးအစီအစဉ်တစ်ခုမှာအရာရှိတယောက်ကသမ္မတအိုဘားမားကိုအခုလိုမေးခွန်းမျိုးမေးခဲ့ပါတယ်။ရာဇဝတ်မှုကျူးလွန်သူတွေစိတ်ပိုင်းဆိုင်ရာချွတ်ယွင်းချက်ရှိတဲ့သူတွေနဲ့အကြမ်းဖက်တိုက်ခိုက်မှုတွေလူအစုလိုက်အပြုံလိုက်တေဆုံးစေတဲ့ပြစ်ခတ်မှုတွေကိုကာကွယ်နိုင်ဖို့သမ္မတကြီးအနေနဲ့ဘယ်လိုလှုပ်ဆောင်ဖို့အစီအစဉ်ရှိပါသလဲဆိုပြီးမေးမြန်းခဲ့တာပါ။ဒါဟာတကယ်ပြဿနာတစ်ခုဖြစ်နေပြီးလူတွေဥပဒေအတိုင်းလိုက်နာအောင်ဘယ်လိုလုပ်ကြမလဲလို့လည်းမေးမြန်းခဲ့ပါဗျ။
ဂျွန်စ်ဟော့ကင်းတက်ကသူကလစ်လာသူတူဖြစ်တဲ့ဘက်မက်ကင်တီကစိတ်ချွတ်ယွင်းနေတဲ့သူတွေဟာတာမန်လူတွေထက်အကြမ်းဖက်မှုလုပ်ရတွေကိုကျူးလွန်လေ့ရှိတဲ့ဆိုတဲ့အမေရိကန်အများစုရဲ့ယုံကြည်မှုတွေကမာယွင်းနေတဲ့ပြဿနာလို့မြင်ပါတယ်Most people with mental illness are not. စိတ်ပိုင်းဆိုင်ရာချုပ်ယင်ချက်ရှိတဲ့လူအများစုဟာတခြားလူတွေကိုအကြမ်းဖက်တတ်ခိုက်တာမျိုးတွေလုပ်လို့မရှိပါဘူး။ဥပမာအနေနဲ့ပြောရမယ်ဆိုရင်အမေရိကန်ပြည်ထောင်စုမှာဖြစ်တဲ့အကြမ်းဖက်မှုအများစုဟာတနတ်ကြောင့်ဖြစ်တာဖြစ်ပြီးတော့စိတ်ပိုင်းဆိုင်ရာကျန်းမာရေးချို့တဲ့နေတဲ့သူတွေကြောင့်ဖြစ်တာမဟုတ်ပါဘူး။တနတ်ကန်တန်းဖက်မှုနဲ့စိတ်ပိုင်းဆိုင်ရာချုပ်ယင်မှုဆက်ဆက်နေတယ်လို့မီဒီယာတွေမှာဖော်ပြကြပေမဲ့တကယ်တမ်းကျတော့အမေရိကန်ပြည်ထောင်စုမှာစိတ်ချွေရင်းဖောက်ပြန်မှုကြောင့်ဖြစ်ပွားတဲ့အကြမ်းဖက်ရာဇဝတ်မှုဟာလေးရငယ်နှုန်းပဲရှိတယ်လို့ Johns Hopkins တက္ကသိုလ်ကမက်ကင်တီကပြောပါတယ်။ Even if we had a perfect mental health system that ကျမတို့မှာပြည့်စုံကောင်းမွန်တဲ့စိတ်ပိုင်းဆိုင်ရာချိုးယွင်းမှုဆိုင်ရာကျန်းမာရေးစနစ်ရှိမယ်။လိုအပ်တဲ့သူတိုင်းကိုထိထိရောက်ရောက်ကူတာပေးနိုင်တယ်ဆိုရင်တော့တနတ်ကြောင့်ဖြစ်တဲ့အကြမ်းဖက်မှုကိုတစ်ရာခိုင်နှုန်းနှစ်ရာခိုင်နှုန်းလောက်ပဲကာကွယ်နိုင်မှာပါ။ကျန်95ကနေ98ရခိုင်နှုန်းတနတ်ကြောင့်ဖြစ်တဲ့အကြမ်းဖက်မှုတွေကကင်တွယ်လို့မရတဲ့အနေအထားမှာရှိနေပါတယ်။ဒါပေမဲ့လည်းစိတ်ချွတ်ယွင်းမှုကြောင့်ဖြစ်တာဆိုတဲ့အမြင်ကလူတွေရဲ့အတွေးအခေါ်ကိုလွန်မိုးနေပါတယ်။စိတ်ကျန်းမာရေးစောင့်ရှောက်ရေးဌာနက Paul Junfrido ကတော့အခုလိုမြင်ပါတယ်။ Today people are more inclined to believe that it was mental illness. ဒီအချိန်မှာဖြစ်ပြီးဆိုတာနဲ့လူတွေကဒါဟာစိတ်ပိုင်းဆိုင်ရာချွတ်ယွင်းချက်ကြောင့်ဖြစ်ရတယ်ဆိုပြီးယုံကြည်နေကြပါတယ်။ဒါကြောင့်ဖြစ်တာဆိုပြီးတရေသေးတွတ်တော်တာပါပဲ။တခြားအကြောင်းအရာတစ်ခုခုကြောင့်ဖြစ်ရတာလား။တခြားတစ်ခုခုနဲ့ပတ်သက်နေတာလားဆိုတာမစင်စားကြပါဘူး။တနတ်ကြောင့်ဖြစ်ရတဲ့အကျဉ်းဖက်မှုနဲ့ပတ်သက်ပြီးသေသေးချာချာလိုအပ်တဲ့လောက်လစ်လာထားမှုမရှိသေးဘူးဆိုတာကျွမ်းကျင်သူတွေကသဘောတူထားကြပါဗျ။ဒီကိစ္စကိုလစ်လာနိုင်မှာပဲအသေးအပြောက်မဖြစ်အောင်ဟန့်တားတာဒါမှမဟုတ်သေဆုံးမှုအရေးအတွက်ကိုရှော့ချအောင်လှုပ်ဆောင်နိုင်မှာဖြစ်တယ်လို့ဆိုပါတယ်ရှင်။ဗြိတိန်နိုင်ငံအနေနဲ့ EU ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံအဖြစ်ကနေနှုတ်ထွက်သင့်မသင့်ဒီလနောက်ပိုင်းလူမှုဆန္ဒခံယူပွဲကျင်းပဖို့ပြင်ဆင်နေတာနဲ့အမျှဗြိတိန်အစိုးရပိုင်းနယ်မြေတစ်ခုဖြစ်တဲ့ Gibraltar ကျွန်းငယ်လေးမှာတော့နေထိုင်ကြသူတွေအတွက်ထိခိုက်လာနိုင်စရာအခြေအနေတွေရှိနေပါတယ်စပိန်နိုင်ငံတောင်ဘက်အစွန်မှာရှိတဲ့ဒီကျွန်းလေးဟာစပိန်နဲ့ဗြိတိန်အစိုးရတို့အကြားတင်းမာမှုတွေရဲ့အဓိကအကြောင်းရင်းတစ်ခုဖြစ်တဲ့ရှိလာခဲ့တာပါတကယ်လို့ဗြိတိန်သား EU တွေကနေနှုတ်ထွက်သွားမယ်ဆိုရင် Gibraltar ကျွန်းကိုစပိန်နိုင်ငံလက်အောက်ဒီကိုပိုင်အုပ်ချုပ်ရေးနယ်မြေတစ်ခုဖြစ်လာအောင်တော့အပေးလှုပ်ဆောင်တာတွေပြန်ပြီးတော့ဖြစ်လာနိုင်တယ်လို့ဒီစပိန်ဆိုရဝန်ကြီးတွေကသိမကြခင်တုန်းကပဲပြောဆိုခဲ့တာရှိပါတယ်။ Henry Richway ရဲ့သတင်းပေးပို့ချက်ကိုတော့ခွန်ညင်းညံကတင်ပြပါမယ်ရှင်။အနီးရောင်အများသုံးဖုံးယုံလေးတွေနှစ်ထပ်ဘတ်စကားကြီးတွေနဲ့ဘီယာအရက်ဆိုင်တွေကိုကြည့်ရင် Gibraltar ကျွန်းဟာဥရောပတောင်ဘက်ဆွန်းကဗြိတိန်ခံတပ်နယ်မြေတစ်ခုဆိုတာမှားစရာမရှိပါဘူး။1973ခုနှစ်မှာစပိန်လက်ထဲကနေဗြိတိန်ရယူလိုက်နိုင်တဲ့နယ်မြေတစ်ခုပါ။ဗြိတိန်အနေနဲ့ EU တွေကခွဲထွက်ဖို့ဆုံးဖြတ်ရင်တော့ဒီနယ်မြေသူတို့လက်ထဲပြန်ရောက်လာနိုင်တယ်ဆိုတော့စပိန်တို့ရဲ့မျှော်လင့်ချက်ပုံပြီးခိုင်မာလာမှာပါ It is part of the European Treaty System that they are not actively allowed to pursue ဥရောပသဘောတူညီချက်အရဗြိတိန်က EU ဖွဲ့ဝင်နိုင်ငံတစ်ခုဖြစ်နေချိန်မှာစပိန်အနေနဲ့ Gibraltar ကိုသူ့နယ်မြေအဖြစ်ကြီးညာလို့မရပါဘူး။ဒါကြောင့်တနည်းပြောရရင် Gibraltar ကို EU ကကာကွယ်ပေးထားတာပါ။အရင်ကတင်းမာမှုတွေရှိတဲ့အချိန်မျိုးမှာGibraltar နဲ့နယ်စပ်ကိုစပိန်ကတင်းကျပ်လေးရှိပါတယ် Gibraltar နယ်သားတွေဟာဆေးရွက်ကြီးနဲ့အရက်တွေကိုနယ်စပ်ကနေတဆင့်ခိုးသွင်းနေတယ်လို့စပိန်ဘက်ကဆွဆွဲထားတာပါဒါကိုနယ်စပ်ပိတ်ဖို့အကြောင်းပြချက်အဖြစ်သုံးနိုင်တယ်လို့ Gibraltar မှာနေထိုင်သူ3000ရဲ့တောလာမှုတွေကိုစပိန်ကရပ်ပစ်လိုက်နိုင်ပါတယ် Any sovereign state not bound by treaties ဘာသာဘောတူညီချက်မှမရှိတဲ့အုပ်ချုပ်ရေးနယ်မြေတစ်ခုကို EU ဖွဲ့ဝင်ထဲမှာဆက်မရှိတော့ဘူးဆိုရင်တော့စပိန်အနေနဲ့အခြေမျိုးရေးနယ်စပ်ကိုပိတ်ပစ်လိုက်နိုင်ပါတယ်။သူ့နယ်မြေတွေကထုတ်ကုန်တွေကိုအခွန်နှဲနှဲနဲ့ EU ဈေးကွက်တစ်ခုလုံးကိုတင်ပို့နိုင်တာကြောင့် Gibraltar ရဲ့စီးပွားရေးဟာပြီးခဲ့တဲ့နှစ်အတွင်းဆယ်ရာခိုင်နှုန်းကျော်တိုးတက်ခဲ့ပါတယ်။ဒါကြောင့် EU တွေကနေဗြိတိန်နှုတ်ထွက်ရင်ဖြစ်လာနိုင်တဲ့အကျိုးဆက်တွေကို Gibraltar ခေါင်းဆောင်တွေကစိုးရိမ်နေကြပါတယ်။ How do you change your economic model?to go from being လူသားပေါင်း920လောက်ကိုရောင်းချနေရကနေလူ3200ကိုပဲရောင်းနိုင်တော့မယ်ဆိုရင်ခင်ဗျားရဲ့စီးပွားရေးပုံစံကိုခင်ဗျားဘယ်လိုပြောင်းလဲလဲဒါကလက်ရှိစီးပွားရေးအတွက်စင်ကိုချက်ပါကျွန်တော်တို့ရဲ့စီးပွားရေးကိုလုံးဝပြောင်းပြရမျိုးဖြစ်သွားပါလိမ့်မယ်ဒါကတိတ်ခက်ပါတယ်လူလူစစ်တမ်းတွေရ EU အဖွဲ့ဝင်ဖြစ်ကနှုတ်ထွက်တာကိုလိုလားသူတွေဗြိတိန်မှာပုံများနေတယ်ဆိုပေမဲ့ Gibraltar မှာတော့ဒေသခံအများစုက EU ထဲမှာဆက်ရှိရေးမဲပေးသွားမယ်လို့ပြောဆိုနေကြပါတယ်ခင်ဗျာအုံနောက်အတွက်
ွက်ဘလို့အခြေအနေတွေကတက်ရောက်မှုရှိစေနိုင်တယ်ဆိုတာကိုဆရာဝန်တွေပုံပြီးနားလည်လာပြီးအပြေရှားနိုင်အောင်အကူအညီပေးမဲ့ဆက်တွေတည်ထွင်နိုင်ဖို့သုတေသနပညာရှင်တွေနဲ့အင်ဂျင်နီယာတွေကဆက်ပြီးတော့ကြိုးပမ်းနေကြပါတယ်။ကမ္ဘာတလွားလူသန်းပေါင်းများစွာခံစားနေရတဲ့အယ်ဇိုင်းမားနဲ့ပါကစ္စတန်ယောဂါတွေဘာကြောင့်ဖြစ်ရလဲဆိုတာကိုရှာဖွေနိုင်ဖို့လည်းပါပါတယ်။ဒီကြောင့်ဖီယူသတင်းတော်ဂျော့ချ်ဘူးတရဲ့သတင်းဆောင်ပါကိုတော့ဒေါက်ခင်မျိုးသက်ကပြောပြပါမယ်ရှင်။1980ခုနှစ်တွေကစပြီးဆရာဝန်တွေက X-rays ရောင်ကြည့်လို့အန္တရာယ်ရှိတဲ့ဆက်မျိုးတွေကိုမသုံးတော့ဘဲ MRI လို့ခေါ်တဲ့တန်လိုက်တက်သုံးပုံဖော်ဆက်တွေနဲ့လူနာရဲ့ကိုယ်ခန္ဓာတွေကအနေအထားတွေကိုစစ်ဆေးလာကြပါတယ် MRI ဆက်ထဲကပိုက်ထဲမှာတန်လိုက်ဆက်ကွင်းကိုအပြောင်းလဲလှုပ်ပေးလိုက်ရင်ခန္ဓာကိုယ်ရင်း tissue ဆိုင်တွေမှာရှိတဲ့ hydrogen atom တွေကြွတက်လာပြီး radio လှိုင်းတွေကိုထုတ်ပေးပါတယ်ဒီလှိုင်းတွေကနေ X-rays လို့ပဲပုံတွေကိုထုတ်ပေးနိုင်တာပါSiemens ကုမ္ပဏီထုတ် MRI အသစ်ရဲ့တန်လိုက်ပြင်းအားက9တက်စလာအားရှိတာမို့ကမ္ဘာတန်လိုက်ဆက်ကွင်းထက်အားအစ3000ကျော်ပိုးပြီးပြင်းတယ်လို့ပမောက္ခပီတာဂျက်ဆက်ကပြောပါတယ် Using something like 7 Tesla imaging you can 9တက်စလာအားနဲ့ထုတ်တဲ့ပုံရိပ်မျိုးသိပ်ပြတ်သားတဲ့ပုံရအောင်လုပ်နိုင်သလိုကိုတိကျတဲ့နေရာလေးအတွက်ပဲကွက်ပြီးကွဲပြားတဲ့ပုံကိုထုတ်နိုင်ပါတယ်အလျားနဲ့နှစ်ဖက်မြင်ရတဲ့အဖြူမဲရုပ်ပုံတွေမှာပုံရိပ်ကဘယ်လောက်ပဲပြတ်သားပါစေအယောင်မျိုးစုံနဲ့သုံးဖက်မြင်ပုံတွေနဲ့တော့ကွာပါတယ်အယောင်ပြင်ဒေါင်မျိုးစုံကနေလဲထိလို့ရပါတယ်အုံနှောက်ထဲကအဖြူသားတွေကြားမှာရွေရှားနေတဲ့ရေမော်လီကျူးတွေရဲ့ MRI ပုံရိပ်တွေကိုသုံးပြီးဗြိတိရှ်ကုမ္ပဏီ Holosika ကသိပ္ပံပညာရှင်တွေက neuron တွေကြားမှာဆက်သွယ်မှုကိုပြတဲ့သုံးဖက်မြင်ရုပ်ကြော်တွေကိုဖန်တီးပေးတာမို့အဆင်ပြေစေတယ်လို့Ion Joe Siawenji Basel Rita ကပြောပါတယ် Brain is such a complex three-dimensional structure and sometimes it is ကိုယ်နောက်ဟာတိတ်ရှုပ်ထွေးတဲ့သုံးပတ်မြင်အစုအဝေးပါတခါတလေရှင်းပြဖို့ခက်သလိုနားလည်ဖို့လည်းခက်ပါတယ်ဒါကြောင့် 3D ပုံနဲ့ကြည့်မယ်ဆိုရင်တော့သိဖို့လွယ်သလိုလေ့လာတဲ့အခါမှာလည်းပိုပြီးအဆင်ပြေစေပါတယ် can reinforce the learning processသုံးဖက်မြင်ရုပ်ကြော်ပုံကိုနမူနာစမ်းသပ်ထုတ်ကြည့်တဲ့အဆင့်မှာပဲရှိနေသေးပေမဲ့ထုတ်လုပ်လို့အဆင်သင့်ဖြစ်လာပြီဆိုရင်တော့သူ့ကို MRI ဆက်တွေမှာသာမကဘဲ CT scan တို့ CT CAT scan တို့ ultrasound တို့လိုဆက်တွေမှာပါသုံးနိုင်မယ်လို့လည်းသုတေသနပညာရှင်တွေကပြောပါတယ်ဒီနေ့ညနေအတွက်သတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်ဖလော်ရီဒါပြည်နယ်အော်လန်ဒိုမြို့ကိုသမ္မတဥဘာမားဟာဒီကနေ့တွားရောက်မှာဖြစ်ပြီးတော့သူ့ရဲ့ဒီလေးနက်တဲ့တာဝန်ဖြစ်တဲ့ဂျေကွဲဝမ်းနဲ့နေတဲ့မိသားစုတွေကိုတွေ့ဆုံနှစ်သိမ့်အားပေးသွားမယ်လို့သမ္မတအင်မြူရောကပြောပါရယ်အော်လန်ဒိုမြို့ကလိန်တူချစ်သူတွေရဲ့ night club တစ်ခုမှာတနက်ပစ်ခတ်မှုကြောင့်လူ49ယောက်သေဆုံးပြီးတော့53ယောက်ဒဏ်ရာရခဲ့တဲ့ဖြစ်ရပ်ဖြစ်ပြီးတဲ့နောက်သမ္မတဥဘာမားတွားရောက်မှာဖြစ်ပါရယ်သိဆုံးသွားသူတွေရဲ့မိသားစုတွေအသက်မပြေမသေးပဲလွတ်မြောက်ခဲ့သူတွေအပြင်ရဲတပ်ဖွဲ့ဝင်တွေအရေးပေါ်ဝန်ထမ်းတွေသူနာပြုတွေဆရာဝန်တွေနဲ့တနက်ပစ်ခတ်ခရသူတွေကိုကူညီကူတာပေးခဲ့တဲ့ဆေးဘက်ဝန်ထမ်းတွေနဲ့လည်းသမရဥပမာတွေ့ဆုံသွားမှာဖြစ်ပါရဲ့ရှင်ပြည်သူနိုင်ငံပါရီမျိုးတော်ကနေအီဂျစ်နိုင်ငံကာရိုမျိုးစီကိုပြန်တန်းရင်မြေထဲပြည်လဲတွေကိုပြက်ချခဲ့တဲ့အီဂျစ်လေကြောင်းလိုက်အမှတ်104ခီးသက်တင်လျင်ကအပြက်စီးပိုင်းစားတွေကိုရှာဖွေတွေ့ရှိတဲ့အကြောင်းအီဂျစ်ဆိုရကဗဟုထုနေနောက်ပိုင်းမှာကျင်းပါပါတယ်လေရင်အပြက်စီးပိုင်းစားတွေရှာဖွေတွေ့ရှိတယ်ဆိုတာကြောင့်လေရင်ပေါ်မှာဒီလိုက်ပါသွားသူတွေရဲ့မိသားစုဝင်တွေကြားမှာလည်းလေရင်ပြက်ကြရတဲ့အကြောင်းရင်းနဲ့လေရင်ပေါ်မှာလိုက်ပါသွားသူတွေနဲ့ပတ်သက်လို့ပို့ပြီးတော့သိရှိလာရဖို့လည်းမျှော်လင့်နေကြပါတယ်လေရင်ပြက်အပိုင်းစားတွေကိုမြန်မြန်ဆဲယူနိုင်ဖို့အတွက်စောင့်ရွက်နေတယ်လို့အီဂျစ်တာဝန်ရှိသူတွေကပြောဆိုသွားပါတယ်ရှင်ပြင်သစ်နိုင်ငံသားရေးဝန်ကြီးလက်ဖြစ်ဒီနိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဝန်ကြီးလက်ဖြစ်တဲ့ John Mark Erotaဒီမနက်ဖြန်မှာမြန်မာနိုင်ငံကိုရောက်ရှိမှာဖြစ်ပြီးတော့မြန်မာအစိုးရအသစ်ကိုပံ့ပိုးရင်းနဲ့မြန်မာနိုင်ငံကိုကူညီကိစ္စတွေကိုဆွေးနွေးသွားမယ့်အကြောင်းဒီပြည်သစ်တန်ယုံတာဝန်ရှိသူတွေကိုကိုးကားပြီးတော့ဒီပလိုမတ်သတင်းမှာဖော်ပြထားပါတယ်ပြည်သစ်နိုင်ငံသားရေးဝန်ကြီးအေရော့ထာဒီမြန်မာအစိုးရသမ္မတဦးထင်ကျော်နိုင်ငံတော်အကြံပေးပုဂ္ဂိုလ်လက်ဖြင့်နိုင်ငံသားရေးဝန်ကြီးလက်ဖြစ်တဲ့ဒေါအောင်ဆန်းစုကြည်တို့အပြင်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့နဲ့လည်းတရားစီတွေ့ဆုံဖို့အစီအစဉ်ရှိပါတယ်သုံးရကြသူရဲ့ခီးစဉ်အတွင်းမှာတော့အရက်ဖက်လူမှုဖွဲ့စည်းတွေနဲ့လည်းတွေ့ဆုံမှုစီစဉ်ထားတဲ့အကြောင်းပြည်သင့်တယုံတာဝန်ရှိသူတွေကပြောပါရယ်ရှင်ဒီကနေ့ညနေအတွက် VTV သတင်းလောကစီစဉ်ကတော့ဒီလောက်ပါပဲရှင်စမောင်းရဲ့ VTV စီစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာစီစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့စီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရယ် VTV သတင်းလောကစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်